လက်ကတဲ့ beauty salon ကနေထွင်မှုနဲ့ကြိုးစားပါတယ်။ spin တွေကိုပုံစံသွင်းပြီးခင်မိသွားအောင်ဒီဇိုင်းဆင်တယ်။ကိုလုံးကိုပေါင်းနေပြီးတော့ spin တွေကိုကောက်နေဖြောင်းမယ်။ computer technique နဲ့ angel လေးကိုလှပသွားမှာ။ just send me wing ပါ။လောဝတော့ပစ္စည်းများမှာဘီကလေးကွာအလှဆင်ပန်းများကိုရီရွှေကြိုးမြင့်တို့လိုအပ်ပါသည်။ရှေ့ချင်းစပင်ကိုကလစ်ဖြင့်ညက်ပါ။နောက်ချမ်းသုံးမှုတဘုံကိုတည်ပြင်စီပါအခွေကြီးလုတ်ပါကွာထူပါရှေ့ချမ်းတစ်ခုမှစပင်သည်စပင်ခွေကိုလာရေးပတ်ပါကွာထူပါပိုင်ဥပ္ပံရှေ့ချမ်းတစ်ဖက်နှင့်ကြံသောနောက်ချမ်းတွင်ကျဆံမီ၅ချောင်းချစ်ပါကောရီပြင်းပါဒေဝင်ချီပါ၎င်းဒေဝင်တွင်စပင်စပတ်ပါရွှေကြိုးချီပါရွှေကြိုးရောပြီးကျဆံမီချစ်ပါပူသောရွှေကျိုးကိုကကြီးဖြစ်ဖြတ်ပါရှေ့ချမ်းကျဆံမီကိုယူပြီးစတုံးလုံးတွင်ပတ်ပါ ခွာထူပါ ကျဆံမီရှိရွှေကျိုးကိုကွာဖြစ်ထူပါဒုတိယကျဆံမီကိုတုံးလုံးတွင်ပတ်ပါအခွေခွေပါပတိယကျဆံမီကိုတုံးလုံးတွင်ပတ်ပါအခွေခွေပါသဒ္ဒတကျဆံမီကိုရှေ့ချမ်းရှိသပင်ပေါ်တွင်လှပစွာလာရိတ်ခွေပါကျဆံမကျဆံမီကိုရှေ့ချမ်းရှိသပင်ပေါ်တွင်သဒ္ဒတကျဆံမီနှင့်ရှင်လျင်ထားပြီးခွေပါအလှဆင်ပန်းများကိုထိုးပါနတ်မီကဲ့သို့လှပသောမဘဒမြားခင်ကိုကျဆံမီဝင်ကပါစတုံးကလေးဖြင့်တင့်တယ်စွာတွေ့ရပါမည်